ုံးပဲ home stay ဆိုကြီးနေကြတယ်အဲကြီးနေတဲ့ဇာတ်ကအဲ့ဒါနေလို့ mass net ပဲနေတာအောက်ဆင်းနေတာဒိုးကလေးကဗီဒီယိုတစ်ခုပါလို့ပြောနေတယ်ဆိုတော့ချက်ဆောင်ကြည့်โอเคဒီဗီဒီယိုမှာဆိုလို့ရှိရင်တစ်ဖက်က slow motion ဖြစ်ပြီးတော့တစ်ဖက်ကတော့အမြန်ပေါ့လူလမ်းလျှောက်တဲ့နေရာကို slow motion လုပ်ပြီးတော့ဓာတ်ရီဘက်ကတော့အမြန်ထားပြီးသားပါတယ်အဲ့လိုမျိုးဗီဒီယိုလေးလေးလုပ်လို့ရပါတယ်ဆိုတဲ့အကြောင်းကို share လုပ်ပြီးတော့ပါကျေးဇူးများတင်ပါ